မန္တလေးတိုင်းဒေသကြီးကျောက်ဆက်ခရိုင်ပြည်သူစာကြည့်လိုက်လူလူချင်းပြို့ဝေဌာနမှာယနေ့နေ့နဲ့ပိုင်းကပဝင်းကျင်းနဲ့အမျိုးသမီးများကဏ္ဍအသိပညာပေးဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်အသိပညာပေးဆွေးနွေးရမှာပဝင်းကျင်းမှာရှိတဲ့တန်တရာများနဲ့ပတ်သက်ပြီးအမျိုးသမီးများရဲ့ပါဝင်မှုခန်းကဏ္ဍများအမျိုးသမီးများရင်ဆိုင်ရတဲ့ပဝင်းကျင်းစင်ခေါ်မှုများအမျိုးသမီးများနဲ့ပဝန်ကျင်ထိန်းသိမ်းရေးအဖွဲ့ဖွဲ့စည်းထားရှိမှုရှင်နေမြဲနဲ့ပတ်သက်ပြီးအသိပညာပေးဆွေးနွေးပြောကြားခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးကျောက်ဆက်ခံမွေးညင်ထိန်းသိမ်းရေးဦးစီးဌာနမှဦးတည်ရရှိဒေါခင်စိုးစံကအမျိုးသမီးများရဲ့ပဝန်ကျင်ဆိုင်ရာအရေးပါမှုကဏ္ဍနဲ့ပတ်သက်ပြီးယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်ရှင်အမျိုးသမီးများရဲ့ခန်းကဏ္ဍကဒီနေ့စဉ်လူမှုဘဝမှာအရေးပါတဲ့ဆွေးအကြောင်းကိုအားလုံးလက်ခံထားပြီးဖြစ်ပါတယ်ဒါကြောင့်မို့လို့လေဒီအမျိုးသမီးတွေရဲ့ခန်းကဏ္ဍအရေးပါတဲ့အကြောင်းကိုပကံလွှဲသောလက်ကကဘာကိုအုပ်စိုးနိုင်တယ်မိဖို့ကြောင့်စီမံနိုင်တော့သူကနိုင်ငံတစ်ခုကိုစီမံအုပ်ချုပ်နိုင်တယ်ဆိုပြီးတော့တင်စားဖော်ယူပြီးရှိကြပါတယ်အထူးသဖြင့်ဒီအမျိုးသမီးရဲ့ရဲမှာဆိုလို့ရှိရင်ကြီးတဲ့နေအမျိုးသမီးတွေကလဲလုံချင်းထင်းခွေချင်းနောက်တော့ကရေခက်ရေသေးချင်းတိတ်ဆက်များဝင်းဝင်းချင်းဟင်းသီးဟိရွက်များဆက်ပြိုးချင်းတောင်ရံအတွင်းပန်းကူးချင်းနဲ့အာဒီပန်းကူးရေးစေးပင်တွေချောက်ခွေချင်းစတဲ့လုံးတွေလုံးရင်းနဲ့ပုံဝင်ချင်းနဲ့နီးကကတိတိမှုရှိရတဲ့ဖြစ်ကြပါတယ်အမျိုးသမီးတွေကလောင်စာအစားအစာတစ်တော့ရေနဲ့မြေရခဲ့သို့သောသဘာဝတရားသာသာများနဲ့ဒါရိုက်ထိတွေ့မှုရှိပြီးတော့ပုံဝင်ချင်းနဲ့ကြီးရစနစ်တွေပေါ်မှာကောင်းစွာနားလည်ကြပါတယ်ရာသီဥတုပြောင်းလဲမှုကိုလာရောက်ညီထွေပြောင်းနေထိုင်နိုင်ကြပါတယ်ပျော်ပါအတ္တစီရီကိုစီမံခန့်ခွဲရမှာအမျိုးသမီးတွေကအရေးကြီးရခန့်ခန့်နားလည်ပြီးတော့ပါဝင်နေပါတယ်မဟုတ်ကြောက်စိတ်ခံပြန်ဆက်ကပြဖို့တာဖြစ်ပါတယ်ရှင်